ဟယ်လိုဝဲမင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်တေတာအနေနဲ့တင်ဆက်ပေးခြင်းနဲ့လောက်ပွဲကောင်းလေးတပွဲကတော့လုံမြန်မာပြည်လွတ်တန်းချန်ပီယံဖြစ်ခဲ့တဲ့လုံချောမြန်မာနဲ့ရှင်ဖိခက်ထိုင်းတို့ရဲ့ပွဲလေးတပွဲဖြစ်ပါရဲ့နော်ဒီလုံချောကနေတော့မှာပေါ့နေရာပေါင်းပြီးနေရာလုံချောရှင်ဖိခက်ကထိုင်းမွေထိုင်းမွေထိုင်းလောက်ဝေးတမအဖြူရံပေါင်းပြီးနေပေါ့ဘူပရမချစ်စားပါဘီလုံချောအနီရောက်ပေါင်းပြီးဝုတ်ပြီးတော့ရှင်ဘီခတ်ထိုင်းအဖြူရောက်ပေါင်းပြီးဝတ်ဆင်ထားပါတယ်ဘူပရမချီပရမချစ်စားပါဘီချင်ပီကဘော်ရီကိရကဲနော်အဲနှစ်ယောက်တော့ဝိတ်ကတော့တိတ်မကွာလောက်ဘူးခရစ်ကတော့လုံရောပူကောင်းတယ်ဝိတ်ကလုံရောနည်းနည်းပူများလောက်မယ်နည်းနည်းပဲညောင်းတော့အိုးချင်ပီကကနေမထီဘူးတော်တော့ချိန်နေကြရနော်လုံချောကစားဟာဖိုက်တာဆက်ဆက်လည်းမဟုတ်ဘူးလို့ကောင်တာဆက်ဆက်လည်းမဟုတ်ဘူးနော်ဖိုက်တာနဲ့ကောင်တာမျှတယ်နော်လုံချောကစားကလုံချောမှာပါဝါပြင်းတဲ့လက်တီချက်တွေရှိသူလို့သူ့ရဲ့နာမည်ကြီးဒူးတက်ချက်တွေပေါ့နော်ဒူးပြန်နေဒူးတက်ချက်တွေလုံချောရဲ့နာမည်ကြီးတိုက်ခွဲ့တော့လုံချောအနေချက်ကတထောင်ကောင်းမတုံးတဲ့နော်တထောင်ကောင်းမတုံးတဲ့အခါကျတော့အနီးကဝင်ပြီးတော့တလုံးတပုတ်ကောင်းနဲ့ထိုးတဲ့ကစားသမားမျိုးနဲ့တွေ့ရင်သူတော်တော်တော့ကြဥမာဖွင့်ထွန်းလို့ဆောင်းမန်းတို့လို့ဆောင်းနေကောင်းကောင်းနဲ့တလုံးတပုတ်ကောင်းနဲ့ကစားသမားတွေအနီးကဝင်ထိုးပြီးခေးဆိုရင်သူကတထောင်ကောင်းမတုံးတဲ့အတွက်သူကတော့ခွာရအောင်အခုလိုမျိုးနည်းဝေးတဲ့နေရာနေဖရစ်ကောင်းကောင်းနဲ့ထိုးရမယ်လုံးကျော်တော်လေးပိုင်တွေ့ရတယ်သူတိုက်ချက်တွေတော်လေးကောင်းတယ်လက်တီပါဝါတွေပြင်းတယ်ထိုးတယ်မထီဘူးလုံးကျော်တင်းလိုက်ထိုးနေပြီအိုးဖရန့်ဟန်ဒ်ကထိရနည်းချက်ကမထိလာတော့နော်ဆက်ထိတော့လို့တတဲထိရင်ရှင်ဘီကမောက်လောက်တယ်ဆုံးလို့လက်တီးကပါဝါတော်ပြင်းတာဒီကလူကြီးတွေကနေသူတို့ရိုင်းထီးတွေလုံးကျော်ရိုင်းထဲတစ်ချက်ချင်းပြီးတော့ထီးရအောင်ကွန်ဂျိုပြမကစားမှခွန်ထိုးတယ်နော်တကယ်လည်းခွန်ထိုးလို့ရလုံးရောအကျိုက်ပဲသူတို့လုကိကနေချော်တယ်ပထမချီကိုပြီးသွားတယ်နော်ပထမချီမှာလုံးရောလက်တီချက်တစ်ချက်ကရှင်ဖိခက်ကိုထိမိမိထိရတော့တွေ့ရတယ်ကျန်တာနဲ့ကျန်တဲ့အပိုင်းအသိပ်ပြီးတော့နှစ်လုံးကအားရဆက်တိတ်မကောင်းရှင်မိကလည်းလုံးလုံးထီမိမိထိုးနိုင်လို့လုံးလုံးလည်းတိတ်တိတ်အစီလုံးလုံးထိုးနိုင်လို့ကိုဒူးချက်ကြည့်ပြစပြီနော်လုံးလုံးလုကကနေမထီဟောပေါင်ပြုံးခရဟန်တချက်ထီးတယ်
ကျော်ဝန်တူတွေ့လုံးနေမှာဒုတိယလက်တီချက်ကရှမီကောက်ထိရတွေ့ရတော့ဟုတ်ရှမီကက်ပိုရီကလုံးကျော်လုံးရတဲ့ချိန်အောင်ရှမတ်တဲ့ပဲရှမတ်ထိလို့နော်看到了没有对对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 对他给的感觉就不看就是不要就要找那场呢刚刚的哦特别感冒肯定没有用就是要起码的那些弟弟感冒问题ที่จะเปลี่ยนเนาะลุงยอชิมิกะบริกิริกันเนี่ยไฮกิริกันเนี่ยโอ้ลุงยอทุตะเจ๊ซ่าเลยลุงยอเนี่ยมันจริงทุตะเจ๊เนาะไปเจ๊ได้เว้ยเนาะလုံးရရဟန်းတစ်ချက်ထီးရဲ့နှစ်ချက်စရထီးရနော်လုံးရရဟန်းနေအာချပိကကညာလေးစားရီတစ်ချက်ချက်ကောင်ထီးလာလို့နော်ထင်မဆောင်လို့လဲချပိကလုကေရကနေသူရလုကေရကနေရဟန်းတစ်ချက်ထထိုးရထီးတယ်လက်ဖန်တစ်ချက်မထီးဘူးရဟန်းတစ်ချက်နည်းနည်းချက်ထီးသွားတယ်လက်ဖန်ကချော်တယ်ထီးတော့လုံးရထိုးကြတယ်လေချူမီကလုကေရကနေပြမက်ကိုတောင်းပြလိုက်တယ်နော်လုံးရလုံးရလက်ပြရိုက်ချက်တယ်လေထီးရနော်ရှင်ပီကကိုလူကကနေသူရချီလို့ပြီးသွားရင်နော်ဒုတိယချီမှာလုံချောကနည်းနည်းအစီအနေထားမျိုးနဲ့ထုံးနေတာတွေ့ရတယ်ကောင်းမွန်တိကျတဲ့ဒုတိယချက်တွေဒုတိယချက်တွေတွေ့ရသလိုလုံချော right hand နေရာလဲချီမီကောက်ထိရနော်ဒုတိယချီတဲ့မျိုးစပါပြီလုံးချိုးနေရှင်ပိကတ်လုံးချိုးမြန်မာရှင်ပိကတ်ထိုင်းရှင်ပိကတ်နှစ်ချက်စင်ကန်နေရှင်ပိကတ်ကြည့်ရမူထိုင်းကစားသမားတဲ့မှာနည်းနည်းလူပြောပထမတန်းစားအစင်မဟုတ်လို့ပထမတန်းစားဒုတိယတန်းစားမဟုတ်လို့သူထုံမှုကြတက်တက်တန်းစားအနေထားမှာပဲရှိတော့သူလုံးချိုးနဲ့တွေ့နေရလို့ဆိုတော့တော့တိခံတာပေါ့တွေ့မှကြောင့်ဆိုလင်းဦးလုံးလူပြောဖိုက်တိုင်းနဲ့သူတွေ့ရင်ချီမီကတ်သုံးချီတော့မခံတော့ဘူးကတော့ကြောက်ဖိုက်တာတမစစ်စစ်မဟုတ်တော့သူကြောက်လုကေရကနေဟိုရဟန်းထိုးတယ်လက်ဖန်တစ်ချက်ထထိတယ်အဲ့တော့အလောက်ကနေတတော်ရိုက်ချက်တာလုံးရောကောင်းကောင်းတုံးတဲ့ရှင်ပိကမှောက်လို့ဝန်တူတဲလို့ထိုးတယ်ဘယ်ဝညာဝဲတွေထိုးတယ်
biggest တိုင်ကဝမ်ဘကာတဲ့ဟိုဒီနောက်ဆုံးဝမ်ဘမှာနောက်ဆုံးဝမ်ဘနဲ့ချခဲ့တဲ့ခရင်းစံထူဝထူဝဆိုပုံနော်ခြေဘောပုတ်ပြကဖိုင်ဒါစစ်စစ်နဲ့မတွေ့လို့သူအဲ့လိုမျိုးလုပ်ပြနိုင်မလို့တွေ့မှချောင်းလို့ဆိုလင်းဦးလို့တကယ်ဖိုင်ဒါစစ်စစ်နဲ့တွေ့လို့ရောအဲ့လိုမျိုးလုပ်ဖို့ချင်းဖြစ်လို့မလို့တပင်းရောခါဟန်တချက်မထီလာလို့အိုးဟက်ကရီစားရီရှင်ပီကဟက်ကရီအိုးဟက်ကရီအခုမထီလို့နော်တောင်ရဲရှင်ပီကတောင်ရဲလုံးရတူတဲ့ချက်တွေထီပြီးလုံးရနမနီတူနမကြီးတူတဲ့ချက်နော်ရှင်ပီကဘာမှမဖြစ်ဘူးဆိုတဲ့စတိုင်မျိုးဖန်နေပြီနော်လုံချောရဲ့နာမည်ကြီးတူတက်ချက်ထိပြီးတော့မက်ဆေ့ချ်နဲ့ထိသွားရောရေဖိကက်ပြတိုင်းပေါ်ပြန်တယ်ဘေးဘီလုံချောဆပ်ပေါ်စတန်နဲ့ဆော့လဲပေချီပဲလက်ကိုအရှိကိုခင်းလာပြီးတော့လုံးရထူကြရစီလေလုံးရနမကြီးဒူပြန်နေတော့လုံးရနမကြီးဒူပြန်နေဆက်ပြရပြီသူတို့လုကိကနဲ့ချော်သွားတယ်။အိုးချီမီကဟက်ကရီလာလေတချမ်းထိလိုက်လို့တက်တက်ချီတော့ပြီးသွားပြီနော်တက်တက်ချီမှလည်းလုံကျော်က KO ဖြစ်ကန်လေးစီဒူတက်ချက်တွေကိုတွေ့ရနော်။နာမည်ချီမီကလည်းမာဂုံမြင့်နဲ့အထဲမှာပါတော့ဗော။မာဂုံမြင့်နဲ့အထဲမှာလည်းပါတယ်လုံကျော်ကလည်းတကယ်ဖိုက်တာစစ်စစ်မဟုတ်တော့ခံစားနေရနော်။အမှန်ငယ်လုံကျော်အနေနဲ့ပညာလဲတာတယ်လူကောင်လဲกว่าတယ်ခွေးကြီးလဲပို့ကောင်တော့သူကတကယ်တော့ fighter စစ်စစ်နေနေထုံးမဟဲ့လို့တုံးစီမချိုးဘူးဥတရချီပြီးတော့လို့စရုပ်တော့ချီစပါပြီဟိုကျော်နေပြီစရိုဒအချိန်မှာလုံချောတက်ခဲ့ဖွင့်မလားကျွန်တော်စောင့်ကြည့်အောင်လုံချောနေနေသူကလုကကနေချူပီကကဟဲ့ရချီရနော်လုံချောဝေချကန်ချိုးလုံချောလိုက်ထုတ်ပြီးအဲ့လိုရဟန်ထိုးတယ်ထိတယ်တောင်လေးရိုက်ထောင်းလေးထိတယ်ချင်းမကနဲ့လုံယောထပ်ပြီးတော့ကံမောပြန်ပြီနော်ဒါကလုံယော၃ရက်မြောက်အထိကံမောခံထိကျင်နော်ချင်းမကဟက်ကရီကနဲ့
ဟက်ကေဒီကနေဟိုဒူတာချက်တွေထိထက်ထိပြန်ပြီးလုံးကျော်ဒူတာချက်နံပါတ်ကြီးဒူတာချက်ရှင်မကိုထိတော့လို့နော်မေးစုကသာထင်မလွယ်ဘူးရေးပြီးခက်တယ်သူတော့တောင်းလိုက်ရိုက်တယ်တန်းလူပြခွဲပြလိုက်ပြီဟိုလုံးရဒူးပြန်နော်မထိလိုက်လို့ဟိကြက်ခွန်လေးလေးပဲခွန်တူတွဲလုံးထိုးတယ်လုံးချောပါကလေထိုးရမသိဘူးချင်းပြီးခဲဘယ်ဝိုင်လက်တည်းကလုံရောက်ထိရနော်လုံရောက်လွတ်ထွက်သွားတယ်ဟိုဒူးတက်ချက်ထက်တော့မြန်ပြီလုံရောက်လုံရောက်ဒူးကတော့တော်လေးကောင်းအောင်တွေ့ရတယ ကိုချဘိကထက်ကန်လေမလေးလေဘင်းထီလို့နော်ထင်းလုံးကြောင့်မလို့ဟိုဖရဟန်တကြထီတယ်ချဘိကဖရဟန်အိုးချကန်ရဲ့ထီတယ်ဘယ်လိုခဲလေတော့ချက်ပွင့်နေနော်ခုလေးချင်းမပြီးဆုံးသွားပါပြီကွာနောက်ဆုံးချီရရှိလို့လာပါရင်နော်ငါးချီမြောက်ပေါ့နော်ငါးချီမြောက်နောက်ဆုံးချီပေါ့ငါးချီမြောက်နောက်ဆုံးချီမှာအနာတောင်းဝင်မရှိဘူးဟိုခါဟန်နဲ့ထွေးထီးတယ်မရှိမအောင်စားနေလုံးချောဆိုက်တိုက်စစ်စင်နေပြီနော်ခါဟန်နှစ်ချက်ဆက်တိုက်ထိရနော်လုံးချောထိုးချက်လုံးချောလုကိရကမ်းပြီဟိုရိုင်းတစ်ချက်တက်ထိပြန်ပြီဟိလုံးချောထိုးချက်တွေငါရှင်မမအခုနည်းနည်းထင်းနေနော်အဲ့လိုမတောင်းမှာနော်နောက်ဆုံးချီငါရှင်မမအခွေကနည်းနည်းထင်းနေတဲ့အတွက်အဆုံးသီးမတင်ပေးနိုင်ခဲလိုက်ဘူးပေါ့နော်ဆိုတော့ဒီဘွေကတော့ပူရွက်သေးအနေနဲ့တော့ကြာသွားပါတယ်ဆိုတော့အခုလိုလက်ဝတ်ပွဲပေါင်းလို့နည်းနည်းတိဆက်ပေးမှာဖြစ်လို့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်တော့ပေးပါလို့တောင်းဆိုပါတယ်